ရှင်းရှင်းပြောရင်ကြောက်တန့်ရင်နိုင်ငံရေးမလုပ်ဘူးဟိုကျွန်တော်တို့၅နှစ်ဆိုတာတရားဝင်ပါတီမှတ်ပုံတင်ခွင့်ပြုတဲ့နေ့ကနေစပြီးတော့ရည်တွက်တာဖြစ်ပါတယ်ဆိုတော့တကယ်တော့ပါတီဖျက်မြောက်ဖို့ကြိုးစားခဲ့တဲ့ကာလပါတွေ့ရင်ကျွန်တော်တို့ခုနှစ်နှစ်လောက်ရှိခဲ့ပါပြီ။နိုင်ငံရေးပြတ်တမ်းမှုရပြောရရင်တော့1988ကျောင်းတွင်းလှုပ်ရှားမှုတွေကနေစပြီးတော့ကျွန်တော်တို့အတူတူကြိုးပမ်းဆောင်ရွက်လာခဲ့ကြတဲ့ရဲဘော်တွေဟာ36နှစ်တာကာလရှိခဲ့ပါပြီ။အဲ့တော့ပြည်သူ့ပါတီစတင်တည်ထောင်တဲ့အခါကျတော့ကျွန်တော်တို့အရင်ကမျိုးဆက်တွေရောကျွန်တော်တို့နောက်ပိုင်းမျိုးဆက်တွေပါတက်နေတဲ့လောက်စုစည်းပြီးတော့တည်ထောင်ခဲ့ကြတာဟာဒါရွေးကောက်ပွဲကော်မရှင်ကနေတရားဝင်မှတ်ပုံတင်ခွင့်ပြုခဲ့တဲ့ရက်ကနေစရည်တွက်ရင်တော့ဒါဟာဒီနေ့၅နှစ်ပြည့်မြောက်တဲ့နေ့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံရေးဖြတ်သန်းမှုတစ်ချောင်းလုံးမှာမုံတိုင်းလှိုင်းတဘိုးတွေမျိုးစုံကိုကျွန်တော်တို့ကြံ့ကြံ့ခံပြီးတော့ဖြတ်သန်းခဲ့ကြရပါတယ်အဲ့တော့ပါတီစမှတ်ပုံတင်တော့ကလည်းပါတီနာမည်နဲ့ပတ်သက်ပြီးတော့အလို့သဘောခေါ်ယူပြီးတော့ပါတီနာမည်ပြောင်းပေးဖို့တိုက်တွန်းတာဖိအားပေးတာကစပြီးတော့နောက်ဆုံးဒါပါတီဖြစ်တဲ့အထိနောက်ပြည်သူပါတီဆိုတဲ့နာမည်နဲ့ကျွန်တော်တို့မှတ်ပုံတင်ကြတဲ့အထိစူးစမ်းခဲ့ရပါတယ်အဲ့တော့၅နှစ်တာကာလပြောရင်တော့စတင်ပြီးတော့ကျွန်တော်တို့နိုင်ငံရေးဆောင်ရွက်ကတည်းကမြန်မာနိုင်ငံမှာဒီမိုကရေစီရေးလူ့အခွင့်ရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအကြမ်းမဖက်နိုင်ငံရေးနီလန်းနဲ့မဆုတ်မနစ်ကြိုးပမ်းဆောင်ရွက်မယ်ဆိုတဲ့တန်ဋိဌာန်နဲ့ကျွန်တော်တို့ပါတီဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဆိုတော့ဒါ2020ရွေးကောက်ပွဲကာလမှာလည်းပဲကျွန်တော်တို့ပါတီကနေပြီးတော့ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ခဲ့တယ်။အဲ့ဒီကာလမှာလည်းပဲဒီရွေးကောက်ပွဲမှာအားနည်းချက်ခြုံရင်းချက်တွေရှိခဲ့တယ်ဆိုတာတွေကိုကျွန်တော်တို့ထောက်ပြခဲ့တယ်။ဒါကြောင့်မို့လို့ဟိုမဲပေးတဲ့မဲဆန္ဒရှင်ပြည်သူတွေရဲ့ဆန္ဒကိုလေးစားတန်ဖိုးထားတော်လဲပဲရွေးကောက်ပွဲဆိုင်ရာအားနည်းချက်ခြုံရင်းချက်တွေကိုတော့ဖြည့်ရှင်းသင့်တယ်လို့ဆိုတာကိုကျွန်တော်တို့ရွေးကောက်ပွဲပြီးကာလမှာကတည်းကကျွန်တော်တို့ထောက်ပြခဲ့ပါတယ်။ဒါနောက်ဆုံးကျွန်တော်တို့အပြင်းထန်ဆုံးကြုံရတဲ့ကိစ္စကတော့ February 1ရက်နေ့ဒါလက်ရှိနာဆာကာကနေနိုင်ငံတော်အာဏာကိုရယူလိုက်တဲ့အချိန်မှာဒါနိုင်ငံရေးအရသဘောထားကွဲလွဲမှုတွေအဲ့ဒါကျွန်တော်တို့ဟိုပြင်းပြင်းထန်ထန်ကိုကျွန်တော်တို့ကြုံခဲ့ဖြတ်တန်းခဲ့ရပါတယ်တကယ်တော့ February 1ရက်နေ့မတိုင်ခင်ကတည်းကဒီလိုထိတ်တိုက်ဖြစ်တော်မဲ့အခြေအနေအခုလိုအနှိဋ္ဌာယုံတွေဖြစ်တော်မဲ့အခြေအနေကိုရှောင်ရှားနိုင်ဖို့အတွက်နိုင်ငံရေးနည်းနဲ့ညှိနှိုင်းဖြည့်ရှင်းကြဖို့ဆိုတာကိုဒီ February 1ရက်နေ့မတိုင်ခင်ကတည်းကကျွန်တော်တို့အင်တာဗျူးတွေကတဆင့်ရောကြေညာချက်ထုတ်ပြီးတော့ရောကျွန်တော်တို့တိုက်တွန်းခဲ့ပြီးမဲ့လို့ဒီအခြေအနေကြီးကိုမရှောင်လွှဲပဲနဲ့မရှောင်ရှားနိုင်ပဲနဲ့အခုအခြေအနေတွေနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်အဲ့တော့အထူးသဖြင့်တော့ပြည်သူ့ပါတီရဲ့၅နှစ်တာကာလဆိုတာတဲ့တဝက်တိတိပေါ့အခုဒါ၂နှစ်ခွဲဒီနာဆာကအာနာရယူပြီးကာလဖြတ်တန်းမှုဟာအင်မတန်ကိုခက်ခဲကြမ်းတမ်းတဲ့ကာလတစ်ခုကိုဖြတ်တန်းနေရတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့တမတော်ကအာနာရယူမဲ့အခြေအနေမှာအခုကိုယူလို့ပါတီကခုနပြောသလိုထုတ်ပြန်ချက်တွေထုတ်တယ်အင်တာဗျူးတွေနဲ့အနာရှိတဲ့အနေဒီဆိုရရောတမတော်ရောပြောခဲ့တယ်ဆိုတော့သူတို့ဘက်ကတုံ့ပြန်မှုအနေထားရောအဲ့တော့ကြုံခဲ့တယ်ကျွန်တော်တို့မှာဟိုရင်တမမနဲ့ဒီအခြေအနေကြီးကိုရှောင်ရှားနိုင်ပါစေညှိနှိုင်းဖြည့်ရှင်းနိုင်ပါစေလို့ဆုတောင်းယုံကလွဲပြီးတော့နောက်တစ်ခုကတော့လူသိရှင်ကြားတိုက်တွန်းတာကလွဲပြီးတော့ကျွန်တော်တို့ဂျားဝင်ဆောင်ရွက်ဖို့မဖြစ်နိုင်ခဲ့ပါဘူးသို့တော့ကျွန်တော်တို့နာဆာကကအာနာရယူပြီးပြီးချင်းမှာတွေ့ဆုံဆွေးနွေးမှုဖြစ်ဖို့အတွက်ကျွန်တော်တို့ဆက်ပြီးစူးစမ်းခဲ့ပါသေးတယ်အထူးသဖြင့်တော့ဒါပြည်တွင်းဒီဂျားဝင်ဖြန့်ပြေးရေးဆောင်ရွက်ဖို့အတွက်ကြွယ်လွန်သွားပြီဖြစ်တဲ့ဒါအန်ကယ်ဦးခွန်ထွန်းဦးနောက်တစ်ခါကျွန်တော်တို့ Oxford ဆရာတော်အရှင်ဓမ္မတာမိနောက်တစ်ခါဒီ Cardinal Charles Bow ပေါ့နော်ဆိုတော့နောက်တစ်ခါဆရာမ Cyril တို့နဲ့ကျွန်တော်တို့လျှို့ဝှက်ဆွေးနွေးညှိနှိုင်းပြီးတော့နှစ်ဖက်ဂျားမှာဂျားဝင်ဆောင်ရွက်ဖို့ကျွန်တော်တို့ကြိုးပမ်းခဲ့ပါတယ်သို့တော်လည်းပဲဟိုတွေးကြွေးမှာဆွေးနွေးစရာမရှိဘူးလို့ဟိုစိတ်ဆက်ဆွေးနွေးတယ်ဆိုတာဟာဒါတစ္ဆာဖောက်တာဖြစ်တယ်ဆိုတာမျိုးတွေနဲ့ဝိုင်းဝန်းပြီးတော့ဝေဖန်တိုက်ခိုက်မှုတွေတိတ်ပြင်းထန်တဲ့အချိန်မှာကျွန်တော်တို့ဆက်ပြီးတော့ဆောင်ရွက်လို့မဖြစ်နိုင်တော့ဘဲနဲ့ကျွန်တော်တို့ဒါလက်လျှော့လိုက်ရတဲ့အချိန်လေးဖြစ်ခဲ့ပါတယ်အဲ့ဒီမှာလဲကျွန်တော်တို့ကြေညာချက်ထုတ်ပြီးတော့ဟိုတောင်းဆိုခဲ့တာတွေရှိပါတယ်အဲ့ဒါပါလဲဆိုတော့
နာစာကလည်းအဲ့ဒီချိန်မှာရွေးကောက်ပွဲရလက်ကိုဖျက်သိမ်းလိုက်တယ်ဆိုတာမျိုးမကျင်ညာသေးပါဘူး။နောက်ဒီမဲစင်းပြဿနာတွေလည်းထုတ်ပြန်ကျင်ညာတာမရှိသေးဘူး။အဲ့ဒါကြောင့်ကျွန်တော်တို့ကဒီတရားသဖြင့်အနိုင်ရရှိတဲ့ရလက်များကိုအတိမပြုဘူး။လေစာတံမိုးထားဖို့နောက်တစ်ခါကျွန်တော်တို့ဒီအငင်းပွားစရာရှိတဲ့မဲဆန္ဒနယ်မြေတွေမှာလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းပြီးတော
ဒီအာနာရယူပြီးနောက်ပိုင်းအကြံပြုတဲ့ကိစ္စတွေကတော့ ကျွန်တော်တို့ ဒီအာနာရယူပြီးနောက်ပိုင်းအကြံပြုတဲ့ကိစ္စတွေကတော့ဟိုကင်တွယ်ဖြည့်ရှင်းဖို့တော်တော်ကိုခက်တဲ့လက်လွန်ချီလွန်အခြေအနေမျိုးတွေကိုကျွန်တော်တို့ရင်ဆိုင်ခဲ့ရပါတယ်။ဟုတ်ကဲ့အခုဒီတမတော်ကအာနာရယူပြီးနောက်ပိုင်းအကြံပြုတဲ့ကိစ္စတွေကတော့ဟိုကင်တွယ်ဖြည့်ရှင်းဖို့တော်တော်ကိုခက်တဲ့လက်လွန်ချီလွန်အခြေအနေမျိုးတွေကိုကျွန်တော်တို့ရင်ဆိုင်ခဲ့ရပါတယ်။ဟုတ်ကဲ့အခုဒီ
ပြုပြီးတော့ဒီမလာမပြုဘူးလားနောက်နာဆာကကဖွဲ့စည်းပေးတဲ့ရွေးကောက်ပွဲကော်မရှင်ကိုအတိမပြုမလားမပြုဘူးလားဆိုတာပါတီတွင်းမှာတော်တော်ကိုကျွန်တော်တို့အငင်းခုံဖြစ်ခဲ့ကြပါတယ်အဲ့တော့သို့တော်လည်းပဲဒါနိုင်ငံရေးပါတီတရက်အနေနဲ့ကျွန်တော်တို့ကလက်နက်ကင်လမ်းစဉ်ကိုကျွန်တော်တို့ကလိုက်မှာမဟုတ်ဘူးဆောင်ရွက်မှာမဟုတ်ဘူးနောက်တစ်ခုကပြပလည်းထွက်ပြေးမှာမဟုတ်ဘူးဆိုရင်ပြည်တွင်း
ကျွန်တော်တို့ကမဆောင်ရွက်ဘူးပြပါလည်းမထွက်ဘူးအဲ့တော့ဟိုစစ်တပ်ကိုလည်းကျွန်တော်တို့ကမအတိမှန်မပြူဘူးမဆက်ဆံဘူးဆိုပြီးတော့ဒီတိုင်းပေါ့စာမန်အရသာတယောက်လိုမျိုးဒါငုတ်တုတ်ထိုင်နေလိုက်တာပေါ့အိမ်ပြန်ပြီးတော့ဟိုနာနာနေနေပဲနေလိုက်တဲ့နီလန်းကိုရွေးမလားသို့မဟုတ်ဒါတနိုင်ငံလုံးမှာကျွန်တော်တို့ဖွဲ့စည်းတိဆောက်ထားတဲ့ပါတီတွေဆက်လက်ပါတီဂျုံကန်းတွေပေါ့နော်မြို့နယ်တွေဆက်လက်ရပ်တည်ဖို့အတွက်နောက်နိုင်ငံရေးနီလန်းကိုဆက်လက်ဆောင်ရွက်ဖို့အတွက်ပါတီရပ်တည်ရေးကိုရွေးချယ်မလားဆိုတဲ့အချက်အသေးပေါ့အဲ့ဒီမှာကျွန်တော်တို့စဉ်းစားလိုက်တာကတော့နိုင်ငံရေးပါတီတရက်ဟာပါတီအနေနဲ့ဆက်လက်ရပ်တည်နေဖို့ရှင်သန်နေဖို့အတွက်ကိုကျွန်တော်တို့ကြိုးစားရမယ်အဲ့ဒါမှမိမိရဲ့ယုံကြည်ချက်ရပ်တည်ချက်တွေနောက်တစ်ခုကထောက်ပြဝေဖန်စရာရှိတဲ့ကိစ္စတွေကိုပြောနိုင်ဆိုနိုင်တဲ့ platform ပေါ့နော်ပေါ်ပေါက်လာမယ်လို့ကျွန်တော်တို့ယုံကြည်တဲ့အတွက်ကြောင့်ဒါရွေးကောက်ပွဲကော်မရှင်နဲ့ဆက်ဆံဖို့အတွက်ကျွန်တော်တို့ဆုံးဖြတ်ခဲ့ရပါတယ်ဆိုတော့ကျွန်တော်တို့အရင်လားဆိုတော့တိုင်းရင်းသားနိုင်ငံရေးပါတီတွေအပါအဝင်ဒါပါတီအများစုပေါ့အဲ့တုန်းကတော့ပါတီ90လောက်ကဒါ UEC နဲ့ရွေးကောက်ပွဲကော်မရှင်နဲ့ဆက်ဆံဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာမှထူးခြားတဲ့အဖြစ်အပျက်တစ်ခုကတော့ရွေးကောက်ပွဲစနစ်ကိုပြုပြင်ပြောင်းလဲဖို့ဆိုပြီးတော့ဒါကော်မရှင်ကနေပြီးတော့စ조사လာတာရှိပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီအချိုးကျကိုစားပြုစနစ် PR စနစ်ကိုကျင့်သုံးမယ်ဆိုရင်တရားရာခိုင်နှုံးအပေါ်မှာကျင့်သုံးတာမျိုးဖြစ်တဲ့ ਨੇ ကျွန်တော်တို့က PR စနစ်ကိုကန့်ကွက်တာမဟုတ်ပေမဲ့လက်ရှိ85ရာခိုင်နှုံးအတွက်ကိုပဲ PR လုပ်မယ်ဆိုတာဟာတကယ်တော့ဟလာတဖြည်းဖြည်းချင်းနဲ့စစ်တပ်ရဲ့ပါဝင်မှုကိုလျှော့ချတဲ့နီလန်နောက်တစ်ခုကတော့ဟိုကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ကနေပြီးတော့အလွန်အကျွံလုပ်ပိုင်ခွင့်အာဏာကြီးကျင့်သုံးခွင့်ရနေတဲ့ကိစ္စပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကရွေးကောက်ပွဲကော်မရှင်ဆိုင်ရာပြုပြင်ပြောင်းလဲမှုနောက်စစ်တပ်ရဲ့ပါဝင်မှုကိုတဖြည်းဖြည်းချင်းလျှော့ချဖို့ဆိုတာဒီနဲ့ဆက်ဆက်ပြီးတော့ဒါစဉ်းစားတဲ့ဆိုတဲ့ဟာကိုကျွန်တော်တို့PR နဲ့ပတ်သက်တဲ့သဘောထားအကြံပြုချက်ကိုရွေးကောက်ပွဲကော်မရှင်ကိုတင်သွင်းခဲ့တာရှိပါတယ်ဆိုတော့ဒါကတော့ထူးခြားတဲ့အခြေအနေပါဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့အနှိဋ္ဌာယုံတွေတောက်လျှောက်ဖြစ်ပြနေတာတွေနဲ့ပတ်သက်ပြီးတော့ဒီအကြမ်းဖက်မှုနဲ့ပတ်သက်ပြီးအရက်ဖက်ထိခိုက်သေးခြင်းပျက်စီးမှုတွေနဲ့ပတ်သက်ပြီးတော့ဘယ်အသီးသီးကရှောင်ရှားကြဖို့နဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုထိထိရောက်ရောက်ပူးပေါင်းဆောင်ရွက်ကြဖို့ဒီဖြန့်ချိနိုင်အောင်ကူညီနိုင်အောင်ဆောင်ရွက်ကြဖို့ဆိုတာတွေကိုလည်းကျွန်တော်တို့တိုက်တွန်းကြေညာချက်ထုတ်ခဲ့ပါတယ်နောက်တစ်ခါကျွန်တော်တို့ဒီနိုင်ငံရေးအရဖန်စီထိမ့်သိမ်းခံရတဲ့သူတွေကိုဥပဒေအကျိုးဆောင်ပေးဖို့အတွက်အခမဲ့ကျွန်တော်တို့
ဥပဒေအကျိုးဆောင်တဲ့ကိစ္စကိုလည်းကျွန်တော်တို့တော်တော်ကြဲကြဲပြန့်ပြန့်ဆောင်ရွက်နိုင်ခဲ့ပါတယ်။အင်းစိန်အကျဉ်းထောင်ရှေ့မှာပဲကျွန်တော်တို့ရုံးထိုင်ပြီးတော့ပြည်သူပါတီကရှေ့နေနေနဲ့အခြားကျွန်တော်တို့ဒီဥပဒေအကျိုးဆောင်တွေအားလုံးကျွန်တော်တို့ဒါဆက်ဆက်ပြီးတော့ပေါင်းစည်းပြီးတော့ဥပဒေအထောက်အကူပြုတဲ့ကိစ္စကိုကျွန်တော်တို့တောက်လျှောက်ကျွန်တော်တို့ဒီနေ့အထိကျွန်တော်တို့ဆောင်ရွက်ပေးနေတာတွေရှိပါတယ်။ဆိုတော့ဒါကြောင့်မို့လို့ပြည်သူပါတီဟာဒီမိုကရေစီရေးနဲ့ပတ်သက်လို့ဖက်ဒရယ်ရေးနဲ့ပတ်သက်လို့လူခွင့်ရေးနဲ့ပတ်သက်လို့နိုင်ငံရေးနီလန်းအရဒီဇိုင်းမမတ်ဆောင်ရွက်သွားမယ်ဆိုတဲ့အခြေခံမူအပေါ်မှာဒီနေ့ဒီချိန်အထိမရိမ့်မရိုင်ကျွန်တော်တို့ရည်တည်ဆောင်ရွက်နေတာဖြစ်ပါတယ်မရိမ့်မရိုင်ရည်တည်နေရောနာဆာကာကနေပြီးတော့လုံးမဲ့ရွေးကောက်ပွဲဟိုပြည်သူပါတီမှတ်ပုံတင်မယ်နာဆာကာကိုတိမှတ်ပြုလို့ဖြစ်မယ်ဆိုပြီးတော့ပါတီတွန်းမှာအချင်းနာခဲ့တာတွေရှိလို့တချို့ထွက်သွားတာတွေရှိတယ်ဒီကိစ္စတွေရောဘယ်လိုဆက်ပြီးတော့ဖြေရှင်းလဲဟိုကျွန်တော်တို့ကဒီဒီမိုကရေစီကိုယုံကြည်ကျင့်သုံးတဲ့ပါတီတစ်ခုဖြစ်တဲ့အတွက်ကြောင့်အရင်ဆုံးကတော့ဒီလိုမျိုးတပ်မတော်ကနိုင်ငံတော်အာဏာကိုရယူလိုက်ရတဲ့အခြေအနေမျိုးကိုမရောက်အောင်ရှောင်ရှားနိုင်ဖို့အတွက်ဒါဆွေးနွေးညှိနှိုင်းဖြေရှင်းဖို့ကျွန်တော်တို့တိုက်တွန်းခဲ့တယ်ဆိုတော့တကယ်ကြတော့စစ်တပ်ကနေပြီးတော့ဒီလိုမျိုးအာဏာရယူလိုက်တဲ့ကိစ္စမှာတော့ပြည်သူအားလုံးနဲ့အတူပဲကျွန်တော်တို့ကန့်ကွက်ခဲ့ပါတယ်ဒါကြောင့်လဲကျွန်တော်တို့ February 1ရက်နေ့စစ်တပ်ကအာဏာရယူပြီးနောက်ပိုင်းမှာကျွန်တော်တို့ February 6ရက်နေ့မှာကျွန်တော်တို့ပြည်သူပါတီဘိုးလုံးမှုဆောင်အဖွဲ့ဝင်တွေဒါပြည်သူတရားလုံးနဲ့အတူအကြမ်းမဖက်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်တာကိုကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့လက်သုံးချောင်းထောင်ပြီးတော့ကျွန်တော်တို့ profile တွေပေါ့နော်ဒါကျွန်တော်တို့ဒါတင်ခဲ့တယ်နောက်တစ်ခုကတော့ဒီငြိမ်းချမ်းစွာဆန္ဒပြနေတဲ့ကာလမှာကျွန်တော်တို့ပံ့ပိုးကူညီတာတွေကျွန်တော်တို့ပူးပေါင်းဆောင်ရွက်တာတွေကျွန်တော်တို့လုပ်ခဲ့ပါတယ်သို့တော်လည်းပဲဒါကျွန်တော်တို့အထူးသဖြင့်တော့ Gen Z တွေပေါ့ဒီနေ့လူငယ်မျိုးဆက်တွေနဲ့ပတ်သက်ပြီးတော့အကျမ်းမဖက်ငြိမ်းချမ်းစွာဆန္ဒဖော်ထုတ်တာကိုထိမ့်သိမ်းထားကြဖို့ကျွန်တော်အင်တာဗျူးကတစ်ဆင့်လဲကျွန်တော်တိုက်တွန်းခဲ့ပါတယ်ဆိုတော့သို့တော်လည်းပဲဟလာကျွန်တော်တို့ဟိုပြန်ပြီးခုခံကြဟိုဒီဒေးတို့ဘာလို့ပေါ့ဗျာဒါလက်နဲ့ကင်နီလန်းတို့တွေးကြော်လာတဲ့အချိန်မှာတော့ဒါကျွန်တော်တို့ရဲ့ရည်တည်ချက်အရအဲ့ဒီနီလန်းတွေကိုကျွန်တော်တို့လိုက်ပါဆောင်ရွက်ခြင်းမလုပ်တော့ဘဲနဲ့အကျမ်းမဖက်နီးကိုပဲနိုင်ငံရေးအရာကျွန်တော်တို့ဆက်လက်အဆောင်ရွက်ခဲ့တာဖြစ်ပါတယ်။ခုကြီးကပြောတယ်ဒီလွတ်လပ်စွာပြောဆိုမှုဝေဖန်မှုကျွန်တော်တို့ပါတီရှိဆက်ပြီးတော့ဒီပေါ်မှာရှိတင်သေးတယ်ဆိုပြီးယုံကြည်လို့ပါတီကိုဆက်ပြီးတော့ရည်တည်နေရပါတော့။ဒီချိန်မှာနာဆာကလည်းဥက္ကဋ္ဌလိုစကားကိုနားမထောင်တယ်လို့ခုဒီနာဆာကကိုဟိုအမြင့်ပြတ်ချိန်မိုးဖို့ဆိုပြီးတော့ဒေါ်လာနေတဲ့ဒေါ်လာရွေးဖွဲ့တွေကလည်းနားမထောင်ဘူးဆိုတော့ဒီပေါ်မှာရောအာစိတ်ပြတ်တာမျိုးအာရော့တာမျိုးရှိဟိုပြောရင်တော့ကျွန်တော်တို့ကနာဆာကကိုလည်းကျွန်တော်တို့ဟိုတူတူတမျိုးကြဲကြဲတမျိုးပေါ့ကျွန်တော်တို့ဟိုဝေဖန်ခဲ့တာတွေအကြံပြုခဲ့တာတွေရှိပါတယ်အထူးသဖြင့်ဆိုရင်ဒီတေတန်စီရင်ကွတ်မြတ်တာနဲ့ပတ်သက်ပြီးတော့ဒီကာလမှာမလုပ်ဖို့အတွက်ကိုဒါကျွန်တော်တို့ဟိုတောက်လျှောက်လည်းပဲကျွန်တော်တို့တိုက်တွန်းခဲ့ပါတယ်အဲ့တော့ဒီတေတန်စီရင်ကွတ်မြတ်မှုဖြစ်တဲ့အခါကြတော့လည်းပဲအထူးသဖြင့်ဒီနိုင်ငံရေးအာဏာကင်ဆွဲခွင့်နဲ့ပတ်သက်ပြီးတော့ဟိုအငင်းပွားမှုတွေငင်းပယ်မှုတွေပေါ့နော်ကျွန်တော်တို့ကြုံနေရတဲ့အထက်မှာဥပမာအာဆီယံမှာဆိုရင်ဒီနိုင်ငံရေးယာဒူးနဲ့တက်ရောက်ခွင့်ငင်းပယ်ခံရပါတယ်အဲ့တော့ကုလသမဂ္ဂမှာလည်းပဲဒီတန်တမန်ပေါ့နော်ကုလသမဂ္ဂတန်အမတ်ကြီးနဲ့ပတ်သက်လို့ခန့်အပ်ဖို့အတွက်ကိုကျွန်တော်တို့ငင်းပယ်ခံရတာတွေဖြစ်ပါတယ်ဆိုတော့အဲ့ဒီလိုအခြေအနေမျိုးမှာဒီလိုတေတန်စီရင်ကွတ်မြတ်တဲ့ကိစ္စဟာမလုပ်သင့်ဘူးဒါပြောရရင်1988ခရဲကအာနာသိန်းခရဲကတလျှောက်လုံးမှာမကျင်သုံးခဲ့တဲ့ကိစ္စကိုနိုင်ငံရေးအကျိုးအပြည့်အရဒါကိုကျွန်တော်တို့မလုပ်တင်ပါဘူးဆိုတာကိုကြိုတင်ပြီးတော့ဟာအကြံပေးတိုက်တွန်းခဲ့တာတွေရှိသလိုတည်တံစီရင်ကွတ်မြတ်တဲ့အချိန်မှလည်းပဲကျွန်တော်တို့ရဲ့သဘောထားကိုပွန့်ပွန့်လင်းလင်းပဲထုတ်ပြန်ကြေညာခဲ့တာရှိပါတယ်ဆိုတော့ဒါကြောင့်မို့လို့ဟိုနိုင်ငံရေးပါတီတရက်အနေနဲ့သဘောထားကြေညာချက်တွေထုတ်ပြန်တဲ့အခါမှာစစ်တပ်နဲ့တော့၎င်းလက်ရှိအလားဟို NUG PDF နဲ့တော့၎င်းသဘောထားကွဲလွဲမှုတွေရှိနိုင်ပါတယ်အဲ့ဒါကတော့ဒါဟာလွတ်လပ်စွာသဘောထားဖော်ထုတ်ခွင့်ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ခွင့်ဒီမိုကရေစီမူပေါင်းတဲ့ကနေပြီးတော့ပဲပြည်သူပါတီဟာပြောတင်ပြောတတ်တာရည်တည်တဲ့ရည်တည်တိုက်တာတွေကိုကျွန်တော်တို့တောက်လျှောက်ရည်တည်ဆောင်ရွက်ခဲ့ပါတယ်တစ်ဖက်ကလည်းပဲဟလားကျွန်တော်တို့ဒီပဋိပက္ခတွေကိုအမြန်ဆုံးကြော်လွန်ပြီးတော့ပုံမှန်နိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေတွေကိုပြန်လည်ရောက်ရှိဖို့အတွက်ကိုနိုင်ငံရေးနီလန်းနဲ့ပဲဆောင်ရွက်ဖို့လိုအပ်တယ်လို့ကျွန်တော်တို့ကဒီဇိုင်းမမတ်ယုံကြည်ပါတယ်ဟုတ်ကဲ့အခုဆိုရင်အရင်ကတည်းကဒ
ဒီယူကပွဲတွေမှာဆက်ဆက်ပါခဲ့တယ်ကျွန်တော်လူအောင်တည်တို့လို့အဲ့လိုမျိုးပါတီတွေကဒီလမ်းလဆာကကဦးစီးလုံးမဲ့ယူကပွဲဆိုရင်သူတို့မှတ်ပုံမတင်တော့ပြောတယ်အဲ့လိုပြောတယ်ပြန်ဥက္ကိုကြီးတို့ကမှတ်ပုံတင်တော့ကြတော့သူကအဲတစ်ဖက်မှာဝေဖန်လာတာကြီးကဘာလဲတခင်နေခေတ္တကဆိုတာဝီဒီယိုကတခင်ချင်းမောင်လို့ဟိုဘယ်နေရာလိုက်ရလဲအမဝီဒီယိုကတခင်ချင်းမောင်ဆိုရင်ခွေးကလေးချင်းမောင်လို့ပြောခံရတာမျိုးရှိတယ်ဒီဘက်ခင်မှာဆိုရင်ဥက္ကိုကြီးကိုဥဒွေကွယ်လွန်ပြီးတဲ့နောက်မှာဥဒွေနဲ့နိုင်လာတာမျိုးရှိတယ်ဒီလိုနိုင်ခံရတဲ့ဟာမျိုးပေါ်မှာခံစားချက်တုံ့ပြန်ချက်ပါလည်းရှိနိုင်ဟိုနိုင်ငံရေးသမားတယောက်ဆိုတာကနိုင်ငံရေးတက်တီပေါ့နော်နိုင်ငံရေးတက်တီဆိုတာကျွန်တော်တို့ចောင်းသားဘဝရေလေးလုံးရေတော်ပုံတွေကနေတောင်းလျှောက်ပါလာတဲ့အခါကျတော့ဖမ်းရင်လိုက်မယ်ဟာရိုက်လဲခံမယ်ဆိုတော့တက်တီနဲ့ကျွန်တော်တို့ဖြတ်တန်းခဲ့ဆိုတော့ဒါလည်းကျွန်တော်တို့ဒါအပူပြောစရာမလိုပါဘူးနော်ကျွန်တော်တို့ဒါအမှတ်ချုပ်တင်ခဲ့ပြီးပြီနောက်တစ်ခုကတော့ကိုယ့်ရဲ့နိုင်ငံရေးယုံကြည်ချက်ယက်တီချက်ကိုဟာလာဘလောက်ပဲဝေဖန်တိုက်ခိုက်မှုတွေရှိပါစေကိုယ့်ရဲ့ယုံကြည်ချက်အပေါ်မှာကိုခိုင်ခိုင်မာမာယက်တီရဲတဲ့တက်တီဟာလည်းပဲဒါအချိန်ကာလမှတ်ချုပ်တင်ပြီးတဲ့အခါမှာရင့်ကျက်မှုတွေနဲ့ဆိုင်နေလို့ပဲကျွန်တော်မြင်ပါတယ်ဥပမာဖြင့်ဝိဒူရာတခင်ချင်းမောင်ဟာသူ့ဘွဲ့ကိုနိုင်ကဝိဒူရာပါအဲ့တော့စစ်တပ်ကနေပြီးတော့ဒါနိုင်ငံတော်အာဏာကိုအိမ်ဆောင်အစိုးရဘဝပေါ့နော်ရယူတဲ့အချိန်မှာတုန်းကပြင်းပြင်းထန်ထန်ကိုဟလာလွှတ်တော်တွင်မှာတကယ်ကိုပြောင်မြောက်တဲ့ဝိဒူရာဇတ်တော်ကြီးနဲ့ခိုင်းနိုင်ပြီးတော့ကန့်ကွက်ခဲ့တဲ့အတွက်ကြောင့်ဝိဒူရာတခင်ချင်းမောင်ဆိုတဲ့ဘွဲ့ကိုရခဲ့ရတာပါအဲ့တော့နောက်တစ်ခုကလည်းနိုင်ငံရေးမှာသူကဟိုတိုက်ခိုက်ခြင်းတဲ့အခါကျတော့ပြောတဲ့ဟာတွေအားလုံးကိုဟိုပြည့်ပြည့်စုံစုံမဖော်ပြဘဲနဲ့သူကကွက်ပြီးတော့ဖော်ပြတာပေါ့အဲ့တော့သူဆိုလိုချင်တာကဝိဒူရာတခင်ချင်းမောင်ဟာဟိုအာနာငန်းငန်းတက်ပြီးတော့ဆောင်ရွက်ခဲ့တဲ့သူ့ရဲ့လှုပ်ရှားမှုကျွန်တော်တို့မတွေ့ရပါဘူးသို့တော့နိုင်ငံတော်အတွက်သာကောင်းရကောင်းကြောင်းနေပေါ့တကယ်ကိုအကျိုးရှိတဲ့လုပ်ငန်းတွေသာလုပ်မယ်ဆိုရင်သူ့အနေနဲ့ဘယ်နေရာမှာပဲနေရဆိုပြီးတော့အဲ့တော့သူ့ရှေ့မှာစကားရက်ပါတယ်နိုင်ငံတော်ကောင်းရကောင်းကြောင်းဟလာအခြေအနေတွေကိုကြိုးပမ်းဆောင်ရွက်မယ်ဆိုရင်ဆိုတဲ့အချက်ကပြုတ်သွားပြီးတော့အဲ့တော့ခွေးကရက်မှာနေရဆိုတဲ့ဟာကိုပဲနာမည်ဒီစကလုံးကိုကောက်ပြီးတော့တိုက်ခိုက်ခံရတာဖြစ်ပါတယ်အဲ့တော့သူဟာကွယ်လွန်သူဒီအထိရိုးဖြောင့်စွာနဲ့နိုင်ငံရေးကိုဆောင်ရွက်သွားခဲ့တဲ့ပုဂ္ဂိုလ်တဦးဖြစ်ပါတယ်အဲ့တော့ဒီလိုပဲဟလာဥတုဘေတို့ဆိုလို့ရှိရင်လည်းကျွန်တော်တို့သဘောထားတူတာတွေရှိတယ်ကွယ်လွဲတာတွေရှိတယ်သို့တော့သူဟာသူယုံကြည်တဲ့အပေါ်မှာဒီဇိုင်းမမတ်နဲ့ရိုးဖြောင့်စွာဆောင်ရွက်သွားတာဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးမှာဒီလူတက်တာပေါ့နိုင်ငံရေးတက်တာပေါ့နော်အဲ့ဒီအမှုအကျင့်ဟာဒီမိုကရေစီကိုဖျက်လို့ဖျက်ဆီးလုပ်တဲ့အခြေအမြစ်ကနေပြီးတော့တူးဖြိုပစ်တဲ့အလေအကျင့်တွေဖြစ်တယ်အမှုအကျင့်တွေဖြစ်တယ်လို့ကျွန်တော်ကပြောချင်တယ်ဆိုတော့အခုလည်းပဲဟလာကျွန်တော်တို့ရွေးကောက်ပွဲဘယ်နှားနေမှမသိသေးပါဘူးနော် NASA ကကို၌ကရွေးကောက်ပွဲဘယ်တော့လုပ်မယ်ဟလာဘယ်ပုံဘယ်နည်းလုပ်မယ်ဆိုတာတွေကိုဘာမှကြေညာထားတာမရှိဘူးအဲ့တော့ပါတီမှတ်ပုံတင်တာနဲ့ပဲဟလာဒီရွေးကောက်ပွဲကိုဘယ်နေရာကရရလုပ်မယ်လို့ဆိုတဲ့အမြင်သုံးသပ်ချက်မျိုးဟာလေဒါဒီမိုကရေစီအမှုအကျင့်နဲ့တော့ဟိုလာလာကြီးဆန့်ကျင်တယ်လို့ကျွန်တော်တို့မြင်ပါတယ်ခုဆိုရင်တရားဝင်ရည်တည်ဖို့ရွေးကောက်ပွဲကော်မရှင်မှာပြည်သူပါတီမှတ်ပုံတင်ထားတယ်ဒီမှတ်ပုံတင်ကြဖို့အနေထားကရောဘယ်အဆင့်ရောက်နေပြီယူကော့ဘွဲကော်မရှင်တွေရောအဆက်အသွယ်အများကြီးရှိတာအဲ့တော့ကျွန်တော်တို့ဒီမှာမေးမြန်းတဲ့အခါမှာတော့စီစစ်နေပါတယ်ဆိုတာပဲကျွန်တော်တို့သိရတာပေါ့ဆိုတော့အခုကတော့ပါတီမှတ်ပုံတင်တာဒါပါတီတီစဲပါတီများတဲ့က50ပါတီ50ပြန်မှတ်ပုံတင်တယ်အစ်စ်တင်တာ73ပါတီတင်တယ်လို့ကျွန်တော်တို့သိရတော့အားလုံး63ပါတီမှတ်ပုံတင်တဲ့အနက်မှာအခုကျွန်တော်တို့သိတဲ့လောက်35ပါတီကျပါတယ်အဲ့ဒီတဲမှာမှာပြည်တော်စုအဆင့်စီယုံလှုပ်ရှားမဲ့ပါတီ12ပါတီတင်တဲ့အ낵က9ပါတီကြတယ်လို့သိရပါတယ်ဆိုတော့ဟိုပြောရင်တော့နိုင်ငံရေးမှာဒါထင်ရှားတဲ့ပါတီတွေရှိပါတယ်အဲ့တော့အထူးသဖြင့်တိုင်းရင်းသားပါတီတွေတဲမှာဆိုရင်ဒါမွန်ညညရေးပါတီတို့ဒါရခိုင်အမျိုးသားပါတီပေါ့နော် ANP တို့တခါဇိုမီတို့အစရှိတဲ့ဒါကျွန်တော်တို့နှစ်ပေါင်းများစွာဒီမိုကရေစီရေးဖက်ဒရယ်ရေးနဲ့ပတ်သက်ပြီးတော့ဒီဇိုင်းမမတ်ဆောင်ရွက်ခဲ့တဲ့ပါတီတွေပေါ့ကျွန်တော်တို့ပြည်သူပါတီအပါအဝင်မှတ်ပုံတင်ခွင့်ပြန်မကြသေးတာတွေ့ရပါတယ်အဲ့တော့တစ်ချိန်တည်းမှာပဲဒီကြီးညာထားတဲ့ဥပဒေနေဥပဒေတွေထဲမှာကျွန်တော်တို့ဟာဖြတ်သိမ်းခံရတဲ့ပါတီ40ထဲမှာမပါတဲ့အတွက်ကြောင့်တီစဲတရားဝင်ပါတီဖြစ်ပါတယ်ဥပဒေအစ်စ်အရာမှတ်ပုံတင်ခွင့်မပြုသေးပေမဲ့တီစဲတရားဝင်ပါတီဖြစ်ပါတယ်အဲ့
တော့ဒီဇဲတရားဝင်ပါတီတွေကိုပါတီရဲ့လုပ်ငန်းဆောင်တာများကိုရပ်တန့်ထားရမယ်ဆိုတဲ့ဥပဒေဤဥပဒေမရှိပါဘူးဆိုတော့အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ဒါပါတီဝင်တွေ့ဆုံပွဲနဲ့ပတ်သက်လို့တားမြစ်မိတ်ကျွန်တော်တို့ကိုထုတ်ပြန်တာတွေပါကျွန်တော်တို့ကြုံရပါတယ်ဆိုတော့မွန်ညင်ညိုရေးပါတီဆိုရင်လည်းဒါသူကဒီဇဲတရားဝင်ပါတီတရားအနေနဲ့ရကြေးဆိုင်ဖို့တွေပေါ့ရကြေးရုံးဖွဲ့စည
င်းဒီပါတီတွေနဲ့အဓိကဆက်ဆံရတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုလွတ်လပ်တဲ့ဗက်မလိုက်တဲ့တရားမျှတတဲ့ရွေးကောက်ပွဲကော်မရှင်ဖြစ်အောင်ဆောင်ရွက်ဖို့ကိစ္စဟာအရေးတကြီးလိုအပ်တယ်လို့ကျွန်တော်တို့မြင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီရွေးကောက်ပွဲကော်မရှင်ဟာဟိုလက်ရှိ2008ဖွဲ့စည်းပုံအရကို၌ကအာဏာရတဲ့အစိုးရအာဏာရတဲ့ပါတီအဖွဲ့အစည်းကနေပြီးတော့ခန့်အပ်တာဖြစ်တော့သူကပြီးတဲ့အခါကျတော့အနည်းဆုံးလာမဲ့ရွေးကောက်ပွဲကိုလည်းသူကကြီးကြပ်ခွင့်ရတယ်နောက်ဆိုပါတီတွေကိုဖျက်သိမ်းနိုင်သည့်အထည်လဲသူကဟိုအာဏာအလွန်ကျွံရထားတယ်ပြီးတော့သူ့ရဲ့ဆုံးဖြတ်ချက်တွေကအပြည့်အပြတ်ဖြစ်တယ်ဟိုဘယ်တရားရုံးမှာမှခုခံချေပါခွင့်မရှိဘူးဆိုတော့ဒါရီဟာကျွန်တော်တို့ပါတီစုံဒီမိုကရေစီကိုဟလာပေါ်ဆောင်ပါမယ်လို့တမတော်ကာကွယ်ဦးစီးချုပ်ရဲ့ဂတိစကားဒီအရာဆိုရင်လဲဒါရွေးကောက်ပွဲကော်မရှင်နဲ့ပတ်သက်တဲ့လုပ်ပိုင်ခွင့်တွေအခမ်းကဏ္ဍတွေဒါတွေကိုကျွန်တော်တို့တည်တည်ချာချာပြန်လည်သုံးသပ်ပြီးတော့ဒါများမကြာခင်ပေါ့ကျွန်တော်တို့အသွင်ကူးပြောင်းရေးကာလသဘောတူညီချက်တွေဒါအခုပြည်တော်စုငြိမ်းချမ်းရေးညီလာခံလဲကျင်းပမယ်လို့ပြောဆိုနေရတယ်ကြားရတော့အဲ့ဒီအချိန်တွေမှာတော့ဒီရွေးကောက်ပွဲကော်မရှင်ဆိုင်ရာကိစ္စအပအဝင်ပေါ့ကျွန်တော်တို့ဒီဖက်ဒရယ်ဆိုင်ရာပြုပြင်ပြောင်းလဲမှုတွေဒီမိုကရေစီဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုဆွေးနွေးညှိနှိုင်းဆုံးဖြတ်ဖို့လိုမယ်လို့မြင်ပါတယ်။ဟုတ်ကဲ့။ခုဆိုရွေးကောက်ပွဲဆိုတဲ့အတန်ကနာဆာကဘက်မှာနည်းနည်းတိုးသွားတယ်။တော့အဲ့ဒီအပေါ်ခုကိုဘယ်လိုသုံးသပ်လဲ။အခုကသူကဒီလုံခြုံရေးကိစ္စနဲ့ချိတ်ဆက်ထားတဲ့အခါကျတော့အခုလက်ရှိကိုပဲဟလာပျောက်ကြားနဲ့ဒီတိုက်ခိုက်မှုတွေလက်နက်ကင်ပဋိပက္ခတွေဟာတနိုင်ငံလုံးမှာပေါ့နော်ကျွန်တော်နေရာအနှံ့ကျွန်တော်တို့တွေ့နေရတယ်။နောက်ဆုံးပြောရရင်ရွေးကောက်ပွဲကော်မရှင်ရုံးတွေကို၌ကမြို့နယ်တိုင်းမှာမဖွင့်နိုင်ဘူး။အဲ့တော့မြို့နယ်တော်တော်များများမှာနောက်ရက်ကြီးရွေးကောက်ပွဲကော်မရှင်ဆိုရင်မရှိသလောက်ဖြစ်နေဘူး။ဆိုတော့ကော်မရှင်တောင်မှသူ့ရဲ့လုပ်ငန်းဆောင်တာတွေကိုဟိုမဆောင်ရွက်နိုင်သေးတဲ့အချိန်မှာဟလာဒီနိုင်ငံရေးပါတီတွေကိုဒီတတ်မှတ်ချက်တွေကပို့ပို့ပြီးတော့တင်းကျပ်တာတွေလှုပ်လာတဲ့ဟာကပြောရရင်ပြည်သူတွေကြားထဲမှာဟိုနိုင်ငံရေးပါတီတွေကိုရောနိုင်ငံရေးနီလန်းတွေကိုရောဟိုမျှော်လင့်စရာမရှိတာအားကိုးစရာမရှိတဲ့အခြေအနေမျိုးဖြစ်အောင်ဆောင်ရွက်တယ်လို့ဖြစ်နေရင်ဒီလက်နက်ကင်နီလန်းပဲရှိတယ်ဆိုတာကိုတွန့်ပို့တယ်လို့မျိုးဖြစ်နေတယ်လို့ကျွန်တော်ဒါအကျဉ်းဖန်များစွာလဲထောက်ပြဝေဖန်ခဲ့ပါတယ်ဘက်ကဒီကာဝယ်ရေးကိုအဓိကတာဝန်ယူရတဲ့တပ်မတော်ကအာဏာယူထားတာဘာကြောင့်မလို့တိုင်းပြည်တည်ငြိမ်ရေးကိုမလုပ်နိုင်ဘူး။အဲ့တော့တခုကတော့ဟိုကျွန်တော်တို့လက်နက်ကင်ပဋိပက္ခကိုလက်မခံဘူးပေါ့နော်။လက်နက်ကင်ပဋိပက္ခကိုဖြည့်ချင်းကျင်တယ်ဆိုရင်တစ်ဖက်ကနိုင်ငံရေးနီလန်းနဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဘာတွေဖြစ်မယ်ဆိုတော့မျှော်လင့်ချက်ကောင်းကောင်းကိုဖန်တီးပေးဖို့လိုတယ်။နောက်ဆုံးပြောရင်ပြည်သူတွေကြားထဲမှာလည်းဟလာကျွန်တော်တို့ကာလအကန့်အသတ်မရှိမတီးမငြိမ်မလုံးမချုံနဲ့ဖြစ်နေတဲ့အခြေအနေကိုရွေးမလား။ဒီမှာနိုင်ငံရေးနီလန်းနဲ့ဟလာဆွေးနွေးဖြည့်ရှင်လို့တိုးတက်ပြောင်းလဲမှုတွေဒီလိုရလက်တွေရှိမယ်အဲ့ဒါကိုခင်ဗျားတို့ရွေးမလားဆိုတာကိုပြည်သူတွေကိုဟိုရွေးချယ်စရာနှစ်ခုတော့ထိုက်ထိုက်တန်တန်ချပြဖို့လိုတယ်ဒါမှပြည်သူတွေဟာဟုတ်တာပဲဟလာတို့ဒီမှာတနေ့တနေ့ကုံစင်းနှုံနေရလဲကြီးစာဝနေရေးတွေလည်းခက်ရာဇဝမှုတွေလည်းတူပြောအဲ့ဒါလိုအခြေအနေမျိုးလက်နက်ကင်နီလန်းတဲ့စာရင်ဒီနိုင်ငံရေးနီလန်းကလာတို့တိတာမြင်တာတဲ့ဒီရလက်တွေဒီအဖြေတွေထွက်နိုင်တာပဲဆိုတာမျိုးပေါ်လာရင်နောက်ဆုံးပြောရရင်လက်နက်ကင်နီလန်းအပေါ်မှာဒါဟိုယုံကြည်အားကိုးတာထောက်ပံ့တာမျိုးကအစဒါတဖြည်းဖြည်းနဲ့ရော့ကြလာပြီးတော့နိုင်ငံရေးကိုပို့ပြီးအာသန်တာဖြစ်လာမယ်အဲ့တော့နိုင်ငံရေးထွက်ပေါက်မပေးဘဲနဲ့နိုင်ငံရေးမျှော်လင့်ချက်မပေးဘဲနဲ့လက်နက်ကင်နီလန်းတစ်ခုတည်းကိုနှိမ်နှင်းလို့ဖြည့်ရှင်းလို့မရနိုင်ဘူးလို့ကျွန်တော်ကတော့မြင်တယ်ဒါကြောင့်မလို့ဟိုစစ်တပ်ကစည်ရေးပုံစံနဲ့ဒီလက်နက်ကင်နီလန်းကိုပဲဥတီပြီးတော့ဖြည့်ချင်းနေမယ်ဆိုရင်ကြံတဲ့နိုင်ငံရေးပြဿနာစီးပွားရေးပြဿနာကုန်စည်နှုန်းပြဿနာဆိုတဲ့ဟာတွေအကုန်လုံးကိုဟိုဆန်းစင်ရကြပွေးလိုက်တော့ရှောက်ပြီးတော့ကော်မတီတွေဖွဲ့ဟလာရှောက်ပြီးတော့ဟိုလုံနေတာပဲရှိတယ်
mie bie mo ma de ge yat lak ka pyatana de taku ma phie shin nai u ma phie shin nai ne pyin po po pi lo daw ma khe khe shauk thwe la da de chano lo twei ni ya da chaung mu lu a lo ye a chauk ka naingan ye ni lan ne naingan ye yat lak ko pyata bu ma lou nai be ne ro lan nak kai ni lan taku de ko da chi mho me phie shin me so da ma phit nai mu lo chano ro ai lo be myan ma အဒီကကတော့နိုင်ငံရေးစိတ်ဆန္ဒရှိဖို့လိုတယ်ဆိုတော့နောက်တစ်ခုကတော့ဟိုစစ်ဘိုလ်စစ်သားတွေဆိုပေမဲ့လို့နိုင်ငံရေးတာဝန်ကိုဝင်ယူနေပြီဆိုရင်ဒီနိုင်ငံရေးသိစိတ်ပေါ့နိုင်ငံရေးအကျိုးအပြစ်ပေါ့မြင်တတ်တွေးတတ်တဲ့အခြေအနေမျိုးတော့ဖြစ်ဖို့လိုတယ်လို့မြင်တယ်ဆိုတော့နောက်တစ်ခုကလည်းဒီနိုင်ငံရေးရအကြံပေးတဲ့ပုဂ္ဂိုလ်တွေဆိုတာကလည်းပဲ တချို့တော့ဟလာသီအိုရီတွေနိုင်ငံတကာဟိုစာအုပ်စာတမ်းတွေဖတ်ပြီးတော့လေ့လာပြီးတော့သိတာတွေတော့အများကြီးရှိမှာပေါ့သို့တော့မြေပြင်ပေါ်မှာရှိနေတဲ့နိုင်ငံရေးဖြတ်သန်းမှုအတွေ့အကြုံပေါ့เนาะအဲ့ဒီမှာရှိတဲ့အကျိုးအပြစ်တွေအဲ့ဓာတွေကိုပါပြည့်ပြည့်စုံစုံဟိုလက်ရှိဥဆောင်နေတဲ့သူတွေကိုအကြံပြုတိုင်ဖို့လိုတယ်အဲ့ဒါလိုမဟုတ်ဘဲနဲ့ရန်ငါပုံစံနဲ့ပဲစဉ်းစားမယ်ဆိုရင်ဟို
piak bu, no piak biru tari ada jauh piak, piak biru pola tari sih. Tadi awam lu, oh, aci kan piak tanaga, nengen i piak tanah piak dia dua jauh, nengen i lu jeje piak piak, dua dapu, kain dua piasin dapu ro lu me ma. Okay, u jaro juga buat terus mau yoji, nene bu yoji tahu, no, i juga buat kagu, nanti awam sih buat aci kan ubi dia. Bisa je dah lama lah sura ku di anak yang juga ada, aneri badi lumiu, tamu di netangsi dah bawa macam tapi ome tapi na ini lala muri or terdua halasi. Oh guna amigo no jono aneri pesisir mulu me, juga ubuai ku nene kaga yongji de sura deku, dah demokrasi mah, biru ye biru tak ujian ye. Pawan sengaja ni ni nilang a, juga boleh pilih dua jauh jenaruah, juga boleh gu, macam dah itu kuat ni ni jenaruah biar ni lah pilih. Tuh do, di luar ni jenaruah tuh ku biar ni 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 mah, juga boleh tak kuat ni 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 pilih tanah itu, macam pilih ni ni. Kalau tapi ka, tiapai ye barai kongsong ni bo, stakeholder ni cara mah, sunyi ni ni muka, tu ye je. Kalau jenaruah demokrasi biar ni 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 ni, anak sengaja ni demokrasi biar ni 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 mah. Pian biar jauh dua orang, nak pian show jauh dua orang, alam ha. Ali ini politics pe. Tapi ni ni ye kongsong ni jahre ma, di abang le gua si makan kue re, ni ni na, ane lu biar jauh dua orang. Biar dua lini so lini, ane so ane dua, mebung le mete biar dua biar dua biar dua tu biar dua le gua ane le cime. So, deke, ali juga boleh jalan ku kain tua biar, api tua on, jalan tua on, lewa raga kongsong ni apa dana. Tajam mulu, jangan lupa tanah ha. Di bidu ya pia tanah mahupu, kongsong mu pia tanah. Nampak gua, juga buat tak ku deh ni pia tanah, pia sih mu, belum mana pia ni mu. Tajam mulu juga buat sura pia ubi sih me. Kalau jangan lupa tanah tua me, macam ini tak ku be. Tajam mulu, gua jangan lupa ni lah ha. Juga buat gua udih bi ni lah mahupu. Kalau di ni pia dia pia tanah ha. Luda ini me songsong mu yo. Kalau nampak gua sepia dia sura gua tanya zatari le gua pion di mu dia, zatau cakap bi pia lah. Sura Nah, sumpah orang yang jenaruh saya biuyi nengah na biora, saya biuyi iriari. Toto mian mian mah, perih pekaja, Allahu lalu tua biin yarari, sebisaun ni, pin ni dek, chin ni miu mah, jenaruh ka nengah tak kulung ya petan naku, jenaruh cungung biro, biu ni yarah pih bare. Raja mulu halah juga buat tete, halah juga buat win biro, nengah buat tete, ari halau ting ting lipo, no chin chin line jenaruh biu ni ramu ba. Senjata ni ramu bahu, tajam mulu. Oh, di kaga ro di NASA kaga ni ne, tamro ni ne. Nengen ye nilan ne, nengen ye mualinca kong kong pandi bebu, ah, oh, di ye sih ye, ye ji barre. Ro, tapi kala lebe di lana kain pedi pakah ma, oh, mualinca amari bebi ro. Kalau tuja ada basu bebi, na basu bebi. Kalau agul le, dah natau nasa dong, se anasih nigo. Ada biro aku naun nasi dong biro ada naun nasi lini sen asal si tu pini pini lari ha, oh biro di jahre malaybe, macam yang muri bobo biro miala, ada oh takhu ada balai sura, oh naun cedah cincau ada lawan ni, oh leh si ala di
ကျွန်တော်တို့ဒီနိုင်ငံကြီးမျှော်လင့်ချက်ဖြည့်ရှင်မှုမပေးနိုင်တာတွေရောစုပုံပြီးတော့ จาลีจาลีကျွန်တော်တို့မြေပြင်ပေါ်မှာဒါတာမန်ပြည်သူတယောက်အနေနဲ့ရင်ဆိုင်နေရတဲ့အချက်အတဲဟာပို့ပို့ပြီးတော့ကြီးလာပါတယ်ဒါကြောင့်ဟိုပြည်သူတွေရဲ့ဟိုရှေ့ရေးပေါ့เนาะလက်ရှိအခြေအနေကိုငဲ့ညာပြီးတော့နိုင်ငံရေးဖြည့်ရှင်းမှုအမြန်ဆုံးဆောင်ရွက်ကြဖို့ကျွန်တော်တိုက်တွန်းနေရတာဖြစ်ပါတယ်ဟုတ်ကဲ့ပြည်သူပါတီအပါအဝင်ရုပ်ဘဝဝင်ပြိုင်မဲ့ပါတီတော်တော်များများကိုလည်းချိန်
တခုကတော့ကျွန်တော်တို့ကိုလည်းသတိပေးတာတွေရှိပါတယ်။နောက်ချင်းချောက်တာတွေလည်းရှိပါတယ်။ဆိုတော့နောက်တစ်ခုပြောချင်တာကတော့ကျွန်တော်တို့88ဆလုတ်တဲ့အချိန်မှတုန်းကနိုင်ငံရေးလုပ်ရင်ဝင်ကြီးဖြစ်မယ်အမတ်ဖြစ်မယ်ဆိုတော့မျှော်လင့်ချက်ဝေးလို့အိမ်မက်တော်မဲ့လို့မရဘူး။နောက်ဆုံးပြောရရင်ဟိုနိုင်ငံကိုခေါင်းနဲ့တိုက်တာပဲလို့တောင်မှကျွန်တော်တို့ကအပြစ်တင်တာတွေတော့ကျွန်တော်တို့ခံခဲ့ရတယ်။ဆိုတော့အဲ့ဒီအချိန်တွေကဆလုတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဟိုရှင်းရှင်းပြောရင်ကြောက်တန့်ရင်နိုင်ငံရေးမလုပ်ဘူး။ကျွန်တော်နိုင်ငံလုပ်တဲ့ချိန်တုန်းကအ ਨੇ ဆုံးအဖမ်းခံရမယ်အခက်မသိရင်သေတတ်တယ်ဆိုတာသိပြီးမှနိုင်ငံရေးလုပ်တာအဲ့တော့အခုလည်းပဲကိုယ့်ရဲ့နိုင်ငံရေးယုံကြည်ချက်ယက်တီချက်အပေါ်မှာမဖောက်မပြန်ကျွန်တော်တို့ဆောင်ရွက်နေတယ်အဲ့ဒီအပေါ်မှာဟလာဒီလိုချင်းချောက်တာမျိုးတွေတော့ဆဲဆိုတာတွေကြောင့်တော့ကျွန်တော်တို့ကလက်လျှော့သွားမယ်လူမဟုတ်ဘူးဟလာဒါကြောင့်တခုတော့ရှိတယ်ဒါကျွန်တော်တို့ဒါဟိုမိသားစုတွေဟိုခလေးတွေကိုပါဟိုဆိုရှယ်ဘူလီလုပ်တာပေါ့ဆိုတော့ punishment လုပ်တယ်ဆိုတာကအပြစ်ရှိလို့ punish လုပ်တာအခုကမဟုတ်ဘူး social punishment မဟုတ်ဘူး social bully လုပ်တာเนาะဆိုတော့အဲ့ဒီလိုလုပ်ရမျိုးတွေဟာသူကဟိုစန့်ကျင်ဘက်ရက်လက်တွေကိုထွက်စေတယ်ဥမာအဖြစ်ဒါစစ်တပ်အတိုင်းဝိုင်းကိုခုနက social bully လုပ်တဲ့အခါကျတော့တာမန်အဖြစ်စစ်တပ်အတိုင်းဝိုင်းထဲမှာလည်းပဲလက်ရှိလုပ်နေတာကိန်းတာတွေကိုမကြိုက်တဲ့အတန်တွေအများကြီးထွက်တယ်စစ်တပ်အတိုင်းဝိုင်းထဲမှာပဲသို့တော်လည်းပဲအဲ့တော့သားစဉ်နီးစက်သူတို့ကိုဟိုအချက်တကွဲအကျိုးနည်းဖြစ်အောင်လူတော်မတိုးအောင်အဲ့လိုမျိုး social punishment ဆိုပြီးတော့ bully လုပ်တဲ့အခါကျတော့တတ်အတိုင်းဝိုင်းရောထိစက်တဲ့အတိုင်းဝိုင်းမှာရောဘာဖြစ်လာလဲဆိုတော့ငါတို့ရှုံးလို့မဖြစ်ဘူးငါတို့ကွဲသွားလို့မဖြစ်ဘူးတို့စီးလုံးမှဖြစ်မယ်ဆိုတာမျိုးတတ်ကိုပို့ပြီးစီးလုံးသွားအောင်ဟာလားအနိုင်တိုက်မှဖြစ်မယ်ဆိုတဲ့ယုံကြည်ချက်မျိုးဖြစ်အောင်အဲ့ဒီ policy အမှားတွေကနေပြီးတော့တွန်းပို့နေတာဖြစ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟိုနောက်ဆုံးပြောရရင်ဟိုအာနာရှင်ကိုတိုက်တဲ့အထိဗုဒ္ဓဘာသာအဖွဲ့လူအဖွဲ့စီတစ်ခုလုံးက88ကစပြီးတော့ရွှေဘွားရောင်တောက်လျှောက်တက်တက်ကြွကြွပါခဲ့တယ်အခု liberal အစွန်းရောက်တွေပေါ်လာတဲ့အချိန်မှာသူကစစ်တပ်ကိုတိုက်ယုံတယ်မကတော့ပဲနဲ့ဟလာဟိုကျွန်တော်တို့ကစစ်အာနာရှင်နဲ့စစ်တပ်နဲ့တောင်ခွဲပြီးတော့ကျွန်တော်တို့ကပြောရမယ်အဲ့တော့အခုကသူကဗုဒ္ဓဘာသာလူအဖွဲ့စီဟိုထေကြီးဝါကြီးတန်ဃာတော်တွေကိုပါတိုက်ခိုက်တဲ့အခါမှာအဲ့ဒီအမျိုးသားရေးဆိုတဲ့ဟာကိုစစ်တပ်နဲ့တလုံးတစ်စီးတည်းဖြစ်အောင်လုပ်ပေးလိုက်တယ်လို့ဖြစ်ပြီးတော့အဲ့တော့နောက်တန်တမန်ဆက်ဆံရေးဆိုလဲကျွန်တော်အိန္ဒိယချင်းနိုင်ငံတွေဟာနိုင်ငံတကာနိုင်ငံရဲ့အခြေခံအကြဆုံးနဲ့အရေးအကြီးဆုံးကျွန်တော်တို့တန်တမန်ဆက်ဆံရေးပဲသို့တော့ကျွန်တော်တို့ဟာလာဟိုကိုအိန္ဒိယချင်းနိုင်ငံတွေနဲ့တန်တမန်ဆက်ဆံရေးကစပြီးတော့ဒီကြောင်းမတက်တဲ့ကြောင်းထွက်တို့ဟာလာ CDM မလုပ်တဲ့ဝန်ထမ်းတွေကိုရန်ရှာတာချင်းချောက်တာတွေရစပြီးတော့တဖြည်းဖြည်းနဲ့ရန်သူများတဲ့များအောင်လုပ်ပေးတဲ့ policy အမှားတွေကြောင့်မို့လို့ဒါကျွန်တော်တို့ဒီပုံစံနဲ့ကတော့ democracy နဲ့နှီးစပ်မလာဘူးကျွန်တော်တို့ဟာလာအခြေအနေကပိုးပူဆိုးလာအောင်တွန်းပို့တယ်လို့ဖြစ်နေတယ်လို့ပဲကျွန်တော်ကတော့ပုံမှန်လေးနဲ့ပြောချင်တယ်အဲ့တော့တစ်ဖက်ကလည်းပဲဒါစစ်တပ်အနေနဲ့ကဟာလာဟိုဟိုကျွန်တော်တို့ကလက်နက်ကိုလက်နက်ချင်းငါကလက်နက်အင်အားဒီဟာလာအမြောင်များစွာတာတာပဲအဲ့တော့နိုင်တာပဲဆိုပေမဲ့ပြည်သူရဲ့အမြင်သဘောထားကိုမစုစည်းနိုင်ရင်ရေရှည်မှာဟာလာတက်နေပြည်သူနဲ့ချစ်ချည်ရင်းနှီးမှုနောက်ပြည်သူကတလုံးတစ်စီးတည်းဖြစ်တဲ့တက်မတော်ပြန်ပြီးတိဆောက်ဖို့အတွက်မှလည်းအခက်အခဲတွေအများကြီးဖြစ်လာမယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့ဒီလက်နက်အင်အားအဓိကဆိုတာတက်ကိုနောက်ပြည်သူတွေပါဝင်နိုင်တဲ့ဖြည့်ရှင်းနိုင်တဲ့နိုင်ငံရေးနီလန်းပုံတံဖြစ်လာအောင်ကိုပဲကျွန်တော်တို့ကတော့အဓိကတိုက်တွန်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီကောအနေနဲ့ကိုပါတီကလည်း
อันนี้เป็นวิเศษเลยในงานนี้เรามาปานิโอเมะตัวเราที่ใต้ดินตายาวาโกอุดิเนเอเจนโกปาดีเอมัวราปาเวนปาดีโอกระดาเดียวนี่เนี่ยอุโกดีบาเนี่ยพิเศษเจนกูเจน่าชิมเราทุกที่เป็นอะไรเราเยจีซงปิดูรีบเราปิดูรีเนเน่และที่เสียงเป็นมันมูรีมุ่งจะมูรีเสกขันซาเจดี เปลี่ยนทางสวาสินี่เลยในเส้นสาวนี้พัฒนาเรื่องยินสัญญาเรื่องสูบเมื่อที่พัฒนาเรื่องพิเศษในน่ะฮะในงานยินนิรันดร์พิเศษเราปีรุ่นในงานยินอาซูมยากาดาอดีตกับพิเศษในมาพิเศษส่วนยงจีเจ้ากูมาส่งลูกเสียงบูเอร่ากูวันบีโรอาเป้ปูปองสังเวียจ้าเสียงเนี่ยอันนี้จะอยู่ยังล่ะฮะปีรุ่นยี่ตีนยี่ลงจงยี่เนี่ยพุ่มพิวตัวเดียกูบ้าในงานยินนิรันดร์เนี่ยเป้สังเวียในมาพิเศษส่วนเราคุ้งกันมามา ยงจีจ้าซีเจมาเลยนอร์กัวโรที่อาเจ็บเป็นมาดีที่ไกลเตจีเป็นสิมูเรสเบชาวเนโอเอ็นยาอยู่เป็นสิมูเรเนี่ยปัตเตบีโรเบอดีดีกันเนี่ยพี่เราช่างช้าจ้าบุอดีกาไต่ตรงเจมาเลยพี่เด็กข้าเจ้ารอเลือดวิจาร์เลยยาละกูอุดีเลยในงานยี่ส่วนวิพิเศษมูเรกูสังเวียจ้าบุอดีกาไต่ตรงเจมาเลยอโรอินเดียในงานมีอะไรในงานเรามีด้าซูอะไรแต่ว่าในงานเดโมคราซีเย่ลูกคนเย่ เฟดเรียบีรังสุดที่สาวเยี่ยกูอาเป้กูนี่จ้าเรเนียมาโอ้แต่สัญญาในงานด้วยเย่จูซีบัวกูอดีกามาทาเวเน่แต่เกะยามาในงานเนี่ยมาปีดูด้วยเย่แต่โอ้ยซีเซนี่ตีนเย่ลงจงเย่พุ่มพิวตุเตเยี่ยกูอุดดีเตเชิงกันหูมิวจูบันสังเวียหูมิวพิลูกจ้าบุไต่ตรงเจมาเลย